ကဲဒီနေ့ဆရာတို့ simulator သင်ခန်းစာလေးစလိုက်ရအောင်အခုဆရာတို့ဒီ circuit project လေးအသစ်စပါမယ်Arduino simulator အကြောင်းမပြောခင်မှာဒီမှာဆရာတို့ Arduino အကြောင်းမပြောသေးဘဲနဲ့အခြေခံ electronic ကိုစပြီးတော့သင်ပေးပါမယ်အခြေခံ electronic ရဲ့သဘောကဒီ power source နဲ့ဒီ electronic ပစ္စည်းတွေနဲ့ချိတ်ဆက်တဲ့အပိုင်းပဲဖြစ်ပါတယ်အဲ့တော့ဆရာတို့ဒီမှာကြည့်ရအောင်ဒါလေးက LED လေးပါ LED လေးမှာခြေထောက်မှာဒီ simulator ထဲမှာတော့ကိုင်းနေတဲ့ခြေထောက်လေးနဲ့ဖြောင်းနေတဲ့ခြေထောက်လေးဆိုပြီးတော့ရှိအပြင်မှာရှိတဲ့ LED ကဘယ်လိုမျိုးလဲအဲ့တော့အပြင်မှာရှိတဲ့ LED ကတော့တကယ်တော့ခြေထောက်ကကိုင်းမနေပါဘူးအတူတစ်ချောင်းအရှည်တစ်ချောင်းဖြစ်ပါတယ်အဲ့ဒီရှည်နေတဲ့ခြေထောက်လေးကအပေါင်းဘက်ဖြစ်ပြီးတော့တုံနေတဲ့ခြေထောက်လေးကအနှုတ်ဘက်ဖြစ်ပါတယ်အဲ့လိုအပေါင်းနှုတ်ခွဲကြတာဖြစ်ပါတယ်အဲ့ဒီမှာဆရာတို့ကရှည်နေတဲ့အချောင်းလေးက breadboard ထဲစိုက်လို့ရှိရင်ဒီကောင်ကဆရာတို့အပေါင်းမှန်းတိအောင်သာဖန်တီးထားတာရှည်နေတော့ဒီဘက်ကအဆုံးထိဝင်သွားပြီးဟိုဘက်ကဝင်မနေပဲဖြစ်မှာဆိုတဲ့အတွက်ကြောင့်နှစ်ဖက်ညီအောင်လို့ထိတ်ကလေးကိုချိုးလိုက်ပါတယ်အဲ့လိုချိုးလိုက်တဲ့အချိန်မှာဒီလိုပုံစံမျိုး breadboard ထဲဝင်တဲ့အချိန်မှာအနားနှစ်ဖက်ညီသွားပါတယ်အဲ့တော့ရှည်နေတဲ့ဘက်လေးကချိုးခံရတာဖြစ်တဲ့အတွက်ကြောင့်အဲ့ဒီဘက်လေးကအပေါင်းဘက်ဖြစ်ပါတယ်ဒီမှာ simulator ထဲမှာလည်းဆရာတို့ထောက်ကြည့်လိုက်လို့ရှိရင်အခုလိုမျိုး anode ဆိုပြီးတော့ပြထားတာဖြစ်ပါမယ် anode ဆိုတာအပေါင်းကိုပြောတာဖြစ်ပါတယ်အဲ့တော့ဒီကောင်ကကတ်တုတ်ဆိုတာအနှုတ်ဘက်ဖြစ်ပါတယ် electronic ရဲ့အခြေခံက power ပေးမဲ့ပစ္စည်းကအပေါင်းနှုတ်မှန်ရပါတယ်တချို့ပစ္စည်းတွေကအပေါင်းနှုတ်မလိုပါဘူးအခု LED လိုပစ္စည်းမျိုးကအပေါင်းနှုတ်မှန်မှအလုပ်လုပ်ပါတယ်အဲ့တော့ဒီပစ္စည်းလေးတွေကို simulator ထဲမှာလှည့်ခြင်းဒီကောင်လေးနဲ့လှည့်လို့ရပါတယ်အခုဒီမှာအပေါင်းကိုအနှုတ်ကိုအပေါင်းနဲ့ချိတ်ကြည့်ပါချိတ်ကြည့်ပြီးတော့ simulation စမယ်ဆိုရင်ဒီ LED လေးမလင်းပါဘူးဥစ္စာတော့အတက်ပြန်တက်ပါမယ်အပေါင်းကိုအပေါင်းနဲ့ချိတ်ပါမယ်အနှုတ်ကိုအနှုတ်နဲ့ချိတ်ပါမယ်တခါတည်းအရောင်တွေကိုအနှုတ်ဆိုရင် ground အပေါင်းဆိုရင်အနီရောင်နဲ့အနှုတ်ဆိုရင်အနက်အပေါင်းဆိုရင်အနီနဲ့ချိတ်လိုက်ပါLED တွေလင်းသွားတော့တွေ့ရမှာဖြစ်ပါတယ် LED လေးကမှင်လေးပဲလင်းပါတယ်ဘာဖြစ်လဲဆိုတော့သူ့ကို A battery နဲ့ချိတ်ထားတာဖြစ်တဲ့အတွက်ကြောင့်သူ့မှာရှိတဲ့ voltage က 1.5 volt ပဲရှိလို့ voltage ကလိုတာတဲ့နည်းနေလို့ဖြစ်ပါတယ်အဲ့တော့ဒီ voltage ဆိုတာ electron ကိုတွန်းပေးတဲ့အားလေးတစ်ခုဖြစ်ပါတယ်အဲ့ဒီ electron စီးဆင်းသွားလို့ဒီ LED လေးကလင်းရတာဖြစ်ပါတယ်ဒါဆိုရင်ပို့ပြီးတော့အားကောင်းတဲ့ battery တစ်ခုနဲ့လဲကြည့်အောင် AA battery စာဒီ9 volt battery လေးကိုဆရာတို့သုံးကြည့်ပါမယ်အဲ့တော့ဒီမှာလဲအပေါင်းနှုတ်ကပြောင်းပြန်ဖြစ်နေတော့သူ့ကိုဆရာတို့ဒီလိုပြောင်းပြန်လှည့်လိုက်ပါမယ်အခုအပေါင်းချင်းချိတ်မယ်အပေါင်းနဲ့အနှုတ်ချင်းချိတ်မယ်အဲ့တော့ simulation စကြည့်ပါအဲ့ဒါမီးလင်းသွားတာမဟုတ်ပါဘူးအဲ့ဒါကျွန်းသွားတာဖြစ်ပါတယ်အဲ့တော့ဒီမှာသူစာရေးပြီးရှင်းပြထားပါ LED မှာစီးတဲ့ current က915 milliampere အထိစီးသွားတယ်သူခံနိုင်ရရှိတဲ့ ampere က20 milliampere ပဲခံနိုင်တဲ့အတွက်ကြောင့် LED ကျွန်းသွားတာဖြစ်ပါတယ်ဒါကြောင့်ဆရာတို့လိုတဲ့ voltage တက်အများကြီးပိုနေရင်လည်းဒီပစ္စည်းပျက်စီးသွားမှာဖြစ်တယ်ဆိုတာကိုတွေ့ရတာဖြစ်ပါတယ်အဲ့တော့ပထမချက်အနေနဲ့အပေါင်းနှုတ်မှန်ရမယ်ဒုတိယအချက်အနေနဲ့ volt ကသူသုံးမဲ့ voltage မှန်ကန်ပေးရမှာဖြစ်ပါတယ်အခုဒါဆိုလို့ရှိရင်ဒီ battery ကသူ့တက်ပို့ပြီးတော့လိုတာတဲ့များနေဆိုတာသိသွားပြီအဲ့တော့ကိုလိုတလောက်ပေးနိုင်ဖို့အတွက်ကိုပြီးရင်စဉ်းစားကြည့်ပါနောက်ဘာ battery တွေရှိသေးလဲကြည့်အောင်အဲ့တော့ coin cell လေးတစ်ခုရှိတယ်3 volt battery လေးဒါလေးကိုလည်းလှည့်ကြည့်လိုက်အဲ့တော့အပေါင်းကိုအပေါင်းဘက်နဲ့ချိတ်မယ်အနှုတ်ကိုအနှုတ်ဘက်နဲ့ချိတ်အပေါင်းကိုအနီရောင်ကလာသုံးလိုက်ဝါယာသုံးလိုက်
အခု range ကြီးရဆိုရင်လင်းနေပြီသို့တော့ဒီမှာ exclamation ပြနေအဲ့တော့ 61.9 milliampere စီးနေသေးတယ်20 milliampere ပဲခံတဲ့ LED ကို 61.9 သုံးတဲ့အတွက်ကြောင့်ဒါဒီဘာလို့ဆိုလိုတာလဲဆိုတော့ဒီတစ်ချိန်မှာဒီမီးလုံးကကျွန်းသွားမှာအဲ့တော့မီးလုံးကကြာမခံတော့ဘူးဒါကြောင့်မလို့ဒီ voltage ကိုမှတ်အောင်ပေးဖို့လိုပါတယ်အဲ့တော့သူကဘယ်လောက် voltage မှာအလုပ်လုပ်တာလဲအဲ့ဒီ voltage ကိုဘာနဲ့ပေးမလဲ simulator ထဲမှာ variable power supply တခုပါပါတယ်အဲ့တော့ power supply ဆိုပြီးတော့ရှာလိုက်မယ်ဆိုလို့ရှိရင်ဒီမှာ variable power supply လေးတွေ့ရမှာဖြစ်ပါတယ်အပြင်မှာလိုက်လို့ပစ္စည်းလေးတွေရှိပါအခုဆရာတို့ဒီ power supply လေးကိုအပေါင်းအနှုတ်နဲ့ချိတ်ကြည့်ပါမယ်ဒီဘက်ကအပေါင်းဆိုတော့ဒီဘက်လှည့်လိုက်မယ်အဲ့တော့အပေါင်းနဲ့ချိတ်လိုက်ပါပြီအနှုတ်ကိုအနှုတ်နဲ့ချိတ်လိုက်ပါပြီအဲ့တော့ဒီကောင်ကိုဆရာတို့ simulation စလိုက်မယ်ဆိုရင်လည်းကျွန်းသွားမှာဖြစ်ပါတယ်ဘာဖြစ်လဲဆိုတော့သူ minimum ပေးထားတာ5 volt ပေးထားလို့ဖြစ်ပါတယ်အဲ့5 volt ကိုဆရာတို့ကဘယ်လောက်ထိခံနိုင်လဲဆိုတော့သိအောင် short ချကြည့်ပါမယ်2 point ကျော်တဲ့အချိန်မှာ 2.6 လောက်ဖြစ်တဲ့အချိန်မှာ exclamation ကျန်ပါသေးတယ်2အတိပါမီးလုံးလဲလင်းတယ်အဲ့ဒါလည်းမပြတော့ဒါကြောင့်မလို့သူဒီအဓိကတော့ဒီမှာ milliampere 20 milliampere ခန်းတာဖြစ်တဲ့အတွက်ကြောင့်ဒီမှာ 11.5 လောက်မှာသူကောင်းကောင်းအလုပ်လုပ်နေတာဖြစ်ပါတယ်အဲ့တော့ဆရာတို့ဒီပစ္စည်းလေးကိုသူသုံးတဲ့ voltage မှန်အောင်ပေးလိုက်မယ်အပေါင်းနှုတ်လည်းမှန်အောင်ပေးလိုက်မယ်ဆိုရင်အကောင်းဆုံးအလုပ်လုပ်တာကိုတွေ့ရမှာဖြစ်ပါတယ်အဆင်ပြေပြေနဲ့အလုပ်လုပ်တာကိုတွေ့ရမှာဖြစ်ပါတယ်ဒါကြောင့်ဒီ circuit လေးကိုနာမည်လေးပေးပါမယ်အဲ့တော့အခုဆရာတို့ဒီမှာ LED လေးကိုစမ်းပြတာဖြစ်ပါတယ်အဲ့တော့ပစ္စည်းတစ်ခုကို control လုပ်တယ်ဆိုတာဘာလို့တာလဲဆိုတော့အဲ့ဒီပစ္စည်းစီကိုဆရာတို့ကဒီ power လေးလိုချင်တဲ့ချိန်မှာရောက်အောင်မလိုချင်တဲ့ချိန်မှာ power မရောက်အောင်တားပေးတာပဲဖြစ်ပါတယ်အခုဆိုရင် LED ကအမြဲတမ်းလင်းနေတယ်သူ့ကိုခလုတ်လေးတစ်ခုသာခံထားလိုက်မယ်ဆိုရင်ကိုလိုချင်တဲ့အချိန်မှာအဖွင့်ပိတ်ပြုလုပ်လို့ရမှာဖြစ်ပါတယ်အဲ့လိုပြုလုပ်လို့ရအောင် switch လေးတွေရှာပါမယ်အဲ့တော့ဒီမှာ slide switch လေးတစ်ခုရှိပါတယ်အဲ့ switch လေးကိုသုံးကြည့်အောင်အခုဆရာတို့ဒီ slide switch လေးကိုသုံးပြီးတော့ဒီ LED လေးကိုဆရာတို့ control လုပ်ပါမယ်ကိုလိုချင်တဲ့အချိန်မှာဖွင့်မယ်ကိုလိုချင်တဲ့အချိန်မှာပြန်ပိတ်မယ်အဲ့တော့ဆရာတို့က control လုပ်တယ်ဆိုတာပေးထားတဲ့ power ကိုဖြတ်လိုက်တာပါပဲဖြတ်ပြီးတော့ဂျားထဲမှာခလုတ်ခံလိုက်တယ်အဲ့တော့ဒီဘက်ကလာတဲ့တစကိုဒီဘက်ပင်ကိုချိတ်မယ်ဒုတိယတစကိုတော့အလဲပင်နဲ့ချိတ်ပါမယ်အလဲပင်ကနေပြီးတော့ဒီလိုသွားမယ်အဲ့တော့အရင်ကလို့တမ်းမချိတ်ထားပဲနဲ့ဂျားတွေကတကောင်ဝင်ထိန်းနေပြီဒီ switch လေးကဝင်ထိန်းနေပြီအခုဒါကသူ on နေတဲ့ position ဖြစ်ပါတယ်ပိတ်ချင်ဒီလိုပိတ်ပေးရမှာဖြစ်ပါတယ်အဲ့တော့ slide တွေနဲ့စပြီးတော့ control ပြုလုပ်လို့ရသွားပြီဖြစ်ပါတယ်အဲ့လို slide switch တွေရှိသလိုဒီ push button လို့ခေါ်တဲ့ခဏဖိလိုက်တဲ့အချိန်လေးမှာပဲအဖွင့်ပိတ်ဖြစ်သွားတဲ့ခလုတ်ကလေးလည်းရှိပါတယ်အဲ့ဒါလေးလည်းစမ်းပြပါမယ်အဲ့တော့ဆရာတို့ဒီ push button လေးကိုသုံးပါမယ် push button လေးပါဆိုလို့ရှိရင်ဒီဘေးချင်းရှေ့နေတဲ့ပင်တစ်ခုကခလုတ်နှိပ်လိုက်တဲ့အချိန်မှာဆက်သွားမယ်ခလုတ်လွတ်လိုက်ရင်ပြန်ပြီးတော့ပြန်လွတ်သွားမှာဖြစ်ပါတယ်အဲ့တော့ဒီခလုတ်ကိုမသုံးတော့ဘဲနဲ့ဆရာတို့ဒီ push button လေးသုံးကြည့်အောင်အဲ့တော့အမြဲတမ်းအဖွင့်ပိတ်ဖြစ်သွားခြင်းဆရာတို့ကခုန slide switch ကိုသုံးမယ်ဒါမှမဟုတ်လို့ရှိရင်ဆရာတို့ယာယီအဖွင့်ပိတ်ပြုလုပ်ခြင်းနဲ့ဆိုလို့ရှိရင်တော့ push button လေးကိုသုံးမှာဖြစ်ပါတယ်အခု simulation စမယ်ဆရာတို့ခလုတ်လေးကိုဖိလိုက်ရင်လင်းသွားပြီးတော့ပြန်လွတ်လိုက်ရင်ပြန်ပိတ်သွားမှာဖြစ်ပါတယ်ဒါသည်ဆရာတို့ circuit တစ်ခုကိုဆရာတို့အလုံးစုံဒီပထမဆုံးအလွယ်ဆုံး control လုပ်တာဖြစ်ပါတယ်အဲ့တော့ power source ကနေပြီးတော့ဒီအပေါင်းကနေပြီးတော့အနှုတ်ထိရအောင် circuit တစ်ပတ်ပြည့်သွားရဆိုလို့ရှိရင်ဒီ circuit က electron စီးနိုင်ပြီးတော့
အလုပ်လုပ်မှာဖြစ်ပါတယ်ဒီ electronic device တွေက LED ဆိုရင်လေးမယ်ဟလာတခြားပစ္စည်းဆိုလဲသူနဲ့ဆိုင်ရာ function တွေဖြစ်လာမှာဖြစ်ပါတယ်ဒါကြောင့်မလို့အဲ့ဒီလိုမျိုးဒီ circuit တစ်ပတ်ပြည့်အောင်ဖန်တီးပေးနိုင်တယ်ဆိုလို့ရှိရင် electronic အလုပ်လုပ်နေတဲ့ system တစ်ခုအသေးစားလေးကိုတည်ဆောက်နိုင်ပါတယ်ကဲဒီသင်ခန်းစာ10မိနစ်ရှိသွားပြီဆိုတော့ဒီလောက်နဲ့ပဲဖြတ်လိုက်ပါမယ်အားလုံးကိုကျေးဇူးတင်ပါတယ်